ပြန်လာတော့လေတဘောသာသနာမိတ်တာလားဗျာတဘောသာသနာလေဗမိတ်အဲ့ဒါတပြီးတော့ကိုကျဲဟောဝါရှူဟောမော်လမြေအကုန်လုံးဗျာကိုယ်စက်တနှစ်တန်တဘောသာသနာတပြီးတော့ရရတယ်ဗျာပြီးမှတပြီးတော့ပြန်ပြီးတော့ဆက်ပြီးတော့ဘောပြန်ပြန်ဗျာပြီးတော့တီးပြရအခွေထုတ်လိုက်တော့ဗျာခွေထုတ်လိုက်ဗျာ Thank you.
Yeah.
ောက်ရတဲ့သမာဓိသဘာဝဓမ္မတွေသိကြအမြဲတမ်းကိုပြီးလားအစသည်ဖြစ်ဖြစ်သဘာဝတစ္ဆာကြာဟာကုရတာအကောရလားအဆိုးရလားသဘာဝရယ်ကောက်ချက်ကျိုးပြီးတဲ့လူပြားအကောက်ဆိုအကောက်ချက်ကျိုးပြီးရဲ့ရဟောတာတဲ့သက်ကိုပြပါအာရုံချက်ဖို့ဒီတော့တဲ့သိက္ခာအလိုဟောတာသက်ကိုပြပါဆိုတာသာသာသိက္ခိသောသောယောတာသာသာသိက္ခိယောကယောတ္တသောဘာယုံကြည်ပြည့်စက်တဲ့ပုဂ္ဂိုလ်အဲ့ဒါသာသာသိက္ခိယုံရင်ကျိုးပြည့်စက်တဲ့တရားကဘယ်ဟုအကျိုးမပေးဘူးသာသာသိက္ခိသိစ္ဆာသိက္ခိယောတာကဘယ်ဟုသိက္ခိယောတာအာရဏာပဲဒီလိုခေါ်တယ်အသေးဘုသောကိုပြောရရင်ကိုဘဘုံပြည်ရာကိုဘဘုံဘာမင်းဒီဘဆိုဘာလို့ရတဲ့လူဝါတဘာကထုတ်တဘာလို့ခေါ်ရလူဝါတထုတ်တဲ့တရားသိသောလူဝါလက်ခံတဲ့သိသောလူဝါတသတ်တာသိသောအမတ်ကဲသာသာရက်ခံချာရလောကောထာကြရုံလားဝိရပြည်ကိုဘဘုံပြည်ပြာသင်္ခရသရဝဒနာပါရမီတို့ခေါ်ရသာလရှိကံပြုလိုက်ပါဘုရားသေယသေယသေကန္တကသေယသေယသေယသေကန္တကသေယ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 ชีลาดู
Yeah.
Yeah.
မောင်တလာတဲ့ဒိတ်ဖျားဖူးကိုအကြောင်းခံလာတဲ့အတိတ်တရားလူရအောင်မောင်တလာတဲ့ဒိတ်စိတ်ကိုသတိဆောင်သူ့လိုထားဝရအာကုလို့ခွာချမိုးသောကျူရဲပန်းမီအနီရောင်ဘဝကြောင့်ခုမဲ့စခန်းမမီပါWhat?
Sabah
Yeah.